နှစ်ခုပါတဲ့ဟာမျိုးအဲ့တော့ figure A နဲ့ figure B မှာဆိုရင် figure A မှာ atmospheric pressure နှစ်ခုလုံးကတပြေးညီတက်ရောက်မှုရှိတယ်အဲ့ဒါကြောင့်မို့သူရဲ့ height difference ကလည်းတူပဲပေါ့အဲ့တော့သူမှာ h2 တယ်ပေါ့အဲ့တော့နောက်တစ်ခုကဆိုတော့ဒီမှာ atmospheric pressure ဒီဘက်မှာ atmospheric pressure တက်ရောက်ထားတယ်နောက်ထပ်ဒီဘက်မှာကျတော့ gas supply နဲ့ချိတ်ထားတယ်ပေါ့နော်နောက်ထပ် gas တွေချိတ်ထားတယ်အဲ့တော့သူ့မှာကျတော့ height difference ကကျတော့နည်းနည်းကွာတယ် atmospheric pressure တစ်ဖက် gas pressure တစ်ဖက်တက်ရောက်ထားတယ်အဲ့လိုမျိုးပုံစံမျိုးမှာဆိုရင်တို့ရဲ့ gas pressure က atmospheric pressure ရဲ့အတူကဒီမှာ pressure BC ပေါ့တို့ဒီမှာဆိုရင် B ရဲ့ C ရဲ့ရှိတယ်အဲ့တော့ B နဲ့ C ကြောင့်ဖြစ်တဲ့ pressure အဲ့တော့ pressure due to the liquid column BC လို့ပြောမယ်ပေါ့နော် pressure due to the liquid column BC liquid column BC ကြောင့်ဖြစ်တဲ့ pressure ရေကိုပေါင်းချအဖြစ် pressure of the gas တနည်းအားဖြင့်ကျွန်တော်တို့လုပ်ချင်တယ်ဒီဘက်က gas pressure ကိုရှာလို့ရပါတယ်အဲ့တော့ဒါက YouTube manometer တွေမှာအသုံးပြုလေးရှိတယ်height difference မတူတဲ့အချိန်မှာတက်တဲ့ math problem တစ်ခုပေါ့